အလွန်ဆွမ်းထက်တဲ့တူရိယာဆန္ဒကျင့်စဉ်ကိုတင်ဆက်ပေးကြပါရစေ။တိတ်ဆိတ်ညစ်တဲ့အချိန်မှာတန့်ရှင်းတဲ့နေရာမှာကြောရုပ်ကိုဖြောက်မစွာထိုင်ပါ။လက်နှစ်ဖက်ကိုညာလက်ပေါ်ဘယ်လက်တင်ပြီးလက်မထိချင်းထိထားပါ။ဝင်လေကိုရှုသွင်းတဲ့အခါစိတ်ထဲမှာတူရိယာလို့ရွတ်ဆိုပြီးစိတ်အာယုံမှာနေမင်းရဲ့ပုံကိုအာယုံပြုပါ။ထွက်လေကိုရှုထုတ်တဲ့အခါဆန္နာလို့စိတ်ထဲကရွတ်ဆိုပြီးလာမင်းပုံကိုအာယုံပြုပါ။ဒီတိုင်းနေစဉ်အချိန်မှန်နေရာမှန်တနာရီပြည့်အောင်လေ့ကျင့်ပါဒီလိုလေ့ကျင့်မှု28ရက်ပြည့်တဲ့အခါကျင့်စဉ်ပုံစံပြောင်းလဲရပါမယ်ရခင်ကဲ့သို့ထိုင်၍အဲ့ဒီထိုင်နေတဲ့အခါမိမိလက်နှစ်ဖက်ကိုဘယ်လက်ကိုဘယ်ရူးပေါ်ပလက်ဖြန်၍တင်ထားပါညာလက်ကိုညာရူးပေါ်ပလက်ဖြန်၍တင်ထားပါဝင်းလေးကိုရှုသွင်းတဲ့အခါသရိယသိတ္တိလိုရွတ်ဆိုပြီးမိမိညာလက်ဘွားပေါ်မှာနေဝန်ရောက်တယ်လို့စိတ်ကူးပါအနွေးဓာတ်ကိုခံစားနေရပါမယ်ထွက်လေကိုရှူသွင်းတဲ့ရှူထုတ်တဲ့အခါမှာမိမိစိတ်တွင်မှဆန္ဒသိတိလို့ယူဆိုပြီးဘယ်လက်ဖွားပေါ်မှာလာဝန်ရောက်နေတယ်လို့စိတ်ကူးပုံဖော်ထားပါအေးတဲ့ကိုလည်းခံစားပါမယ်ဒီလိုနေ့စဉ်နေရာမှန်အချိန်မှန်ကျွန်တော်ရဲ့နှုံးနဲ့45ရက်ကျင့်ဆောင်ပါဒီလို45ရက်တိတိကျင့်ကြံအားထုတ်ပြီးတဲ့အခါကျင့်စဉ်ပုံစံထပ်ပြီးပြောင်းလဲရပါမယ်ဒီကျင့်စဉ်မှာလေကောင်းလေသန်ရရှိပြီးလူသူကင်းရှင်းတဲ့တောတောင်ဖျားတဲ့နေရာမှာလေ့ကျင့်ရမှာပါရှိတဲ့တိုင်ဘဲဘက်လက်မနဲ့ဘဲဘက်နှာခေါင်းပေါက်ကိုပိတ်ညာဘက်နှာခေါင်းပေါက်ကဝန်လေးကိုရှူအဲ့ဒီကစိတ်တွင်းမှသရိယသိတိမေတိတ်တူးလို့ရွတ်ဆိုပြီးမိမိရဲ့ညာဘက်နှာခေါင်းပေါက်မှာနေမင်းဟာဝင်ရောက်၍မိမိခန္ဓာကိုယ်ညာဘက်တစ်ချမ်းလုံးကိုဖျက်ဆီးပြီးနောက်ဆုံးမိမိရဲ့ညာဘက်နှာခေါင်းပေါက်မှာပြန်ထွက်သွားတယ်လို့အာယုံပြုပါအဲ့ဒီနောက်ညာဘက်နှာခေါင်းကိုညာလက်မနဲ့ပိတ်ပြီးဘဲနှာခေါင်းမှာဝန်လေးကိုရှူသွင်းမှစိတ်ထဲမှာစန္ဒသိတိမေတိတ်တူးလို့ရွတ်ဆိုပါမိမိစိတ်အာရုံမှာဘယ်နှခေါင်းမှလာမင်းဟာဝင်ပြီးမိမိခန္ဓာကိုယ်ဘယ်တစ်ချမ်းလုံးကိုဖျက်ဆီးပြီးအဆုံးနှခေါင်းပေါက်မှပြန်ထွက်သွားတယ်လို့အာရုံပြုပါအဲ့ဒီတားနေစဉ်တနားရီထိုင်ပြီး81ရက်တိတိကျင့်ကြံအားထုတ်ပါအခုနောက်ဆုံးအဆင့်ကျင့်ကြံအားထုတ်ရမယ့်အပိုင်းရောက်ပါပြီဒါကြောင့်အခါတိုင်းထက်ပုံမူပြီးသတိထားပြီးအားထုတ်ရပါမယ်အနောက်အရှက်တွေကြုံလာပါမယ်မကြောက်ရပါဘူးရဲဝံ့တည်ကြည်တဲ့စိတ်နဲ့ကျင့်ကြံအားထုတ်ရပါမယ်ကျင့်ကြံဖို့ကတော့ဒီကျင့်စဉ်ဟာညတကောင်ရင်တိတ်ဆိတ်ပြီးလေကောင်းလေတန့်ရရှိတဲ့နေရာမှာထိုင်ဖို့အခင်းတစ်ခုပေါ်မှာထိုင်ရပါမယ်။အမွေးတံတွေကိုထုံးထားရပါမယ်။နှင်းစီပန်းနေနေဒီပွင့်ကိုမိမိထိုင်တဲ့နေရာရှိတဲ့တဲ့မှာချထားရမယ်။မိမိအရှိဝင်ချင်းဘယ်သူမှမရှိရပါ။ရှိနေရင်အဲ့ဒီလူကိုအန္တရာယ်ကြီးစွာကြောက်ရောက်ပါလိမ့်မယ်။အဲ့ဒီနောက်မိမိနှလုံးအိမ်ကိုအာယုံပြုတ်ပြီးဝေလေကိုဖြင်းညင်းစွာရှူသွင်းပါရှူသွင်းတဲ့ကာလတုန်းမှာမိမိခန္ဓာကိုယ်တစ်ခုလုံးအလင်းတက်တွေနဲ့ပြည်လာတဲ့ပုံကိုအာယုံပြုပါရှူသွင်းလို့ပြီးဆုံးရင်အသက်အောင့်လိုက်ကသရိယဆန္ဒသိတိမဟိတိအိတိမေနာမံယူပံတိတ္တုလို့စိတ်တွင်းကနေရွတ်ဆိုပါစိတ်အာယုံမှာလဲဝင်းလေရှူသွင်းစဉ်ကခန္ဓာကိုယ်တစ်ခုလုံးပြန့်နှံ့နေတဲ့အလင်းတက်တွေဟာနှလုံးအိမ်ကိုလာရောက်စုပုံပြီးနှလုံးအိမ်တစ်ခုလုံးအလင်းတက်တွေပြည့်ပြီးတော့ခန္ဓာကိုယ်တစ်ခုလုံးကိုပြန့်နှံ့သွားပြီးအပေါ်အသားရည်ကိုတော့ဖောက်ထွက်ပြီးတော့မိမိခန္ဓာပြင်ပဝင်ကျင်တစ်ခုလုံးကိုပါအလင်းတက်တွေပြန့်နှံ့ဖြားထွက်နေတယ်လို့စိတ်ထဲကနဲ့အာရုံပြုပါအသက်ကိုအောင့်နိုင်တယ်များအောင့်ပါအစလေကျင်ချိန်မှာခဏတာသာအောင့်နိုင်ပါမယ်နောက်ကျင့်အားရချိန်မှာကြာမြင့်စွာအောင့်နိုင်ပါလိမ့်မယ်မအောင့်နိုင်တော့ရင်လေကိုပြန်ထုတ်တဲ့အခါဖြည်းဖြည်းလေးထုတ်ပါစိတ်အာရုံတွေကနှလုံးရင်အတွင်းကအမှောင်တက်တွေထွက်သွားပြီလို့ယုံကြည်ပါဒီကျင့်စဉ်ကိုမိမိကျင့်ကြံနိုင်တယ်လို့ရှုသွင်းအသက်အောင့်ရှုထုတ်ပြုလုပ်ပါအသက်အောင်ချိန်တဖြည်းဖြည်းတိုးမြင့်နိုင်စေဖို့ဆွဲလုံးလာနဲ့ကြိုးစားပါကျင့်စဉ်လာတဲ့အခါမိမိရှိမှချတဲ့နှင်းစင်နေနေကိုလူသူကင်းရှင်းတဲ့နေရာတစ်ခုမှာရေမြုပ်ပြပါအခုကျင့်စဉ်ကိုမိမိရဲ့နှလုံးအိမ်မှာအလင်းတက်ရတဲ့အထိလေ့ကျင့်ရပါမယ်အလင်းတက်ရရှိတဲ့အခါဘလို့ကြုံရမှာကိုကျင့်ကြံအားထုတ်တဲ့စရဏသမားကိုယ်တိုင်သိမြင်ရပါမယ်သရိယဆန္ဒမှော်ကျင့်စဉ်ကိုအောင်မြင်ရင်လောကမှာမြင့်မြတ်တဲ့ဆရာတစုဖြစ်ပါပြီလိုရာစေနိုင်ပါလေနေမင်းလာမင်းတက်ကိုအသုံးပြနိုင်တယ်လိုရာကိစ္စပြီးမြောက်စေပါလေထပ်မံပြီးအကျိုးကိုဆိုရင်တော့မစိုးနိုင်အောင်ဖြစ်ပါမယ်သရိယဆန္ဒအင်းချောင်းကိုလိလာမိတဲ့လောက်တင်ဆက်ပေးတာပါနားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ